စကားစားစစ်တီယူနီဖောင်းဝတ်ပြီးတော့มาတဲ့ပြည်သူလူထုကြားတဲ့သွားမယ်ဆိုလို့ရှိရင်လည်းဟိုတာတီလူရဲ့ပြည်တသားမှာနည်းနည်းအကျက်တည်ရှိမဲ့အနေထားကိုရောက်နေပြီပေါ့နော်ရတဲ့လာသာနဲ့အခွင့်အရေးရဲ့ပြီးတော့တို့မိသားစုဘဝလုံညုံရေးရဲ့ဟိုတပ်ပြန်ကြည့်တဲ့အခါကျတော့ဝိုင်းစုခိုင်နေပေါ့ငါလောက်เสียမရှိဘူးပေါ့နော်တို့ရဲ့ဘဝရှေးရေးကိုကြည့်တဲ့အခါကျပြန်တော့လေးပြူမရေရာဘူးပေါ့နော်တရှိဆကဆကလည်းတော်တော်ကြီးໃຫຍ່နေလာပြီပေါ့နော်ໃຫຍ່နေလာတဲ့အပြင်ကိုတော်လှန်ရေးကလည်းတော်တော်ကြီးအားကောင်းလာပြီပေါ့နော်ကျွန်တော်ရှေ့မှာပြောခဲ့လို့လက်ခတ်တောင်းတို့ဘာတို့ဒီနေ့ကရင်ညီတို့ဘာတို့ကျန်တဲ့စကိုင်းတို့ဘာတို့ဒါထင်သာမြင်သာရှိရနေရာတွေပေါ့နော်အဲကချင်မဲ့ဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့နော်သူတို့ဘလောက်ပဲကြွေးကြော်ကြွေးကြော်အဲဒါကျွန်တော်တို့တော်လှန်အင်အားစုကတချို့နေရာတွေဆိုလို့ရှိရင်သူတို့ကတ်လို့မရအောင်အထိနော်အရင်တော့ကကျော်မျိုးမင်းပြောသလိုပေါ်ကြရဟို9ရက်လောက်ပဲရအောင်ထိန်းထားပါအောင်ဆိုတဲ့ဟာလက်ခတ်တောင်းဆိုရင်လည်းအခုတလားကျော်အထိထိန်းနိုင်လာပြီပေါ့နော်ထိန်းနိုင်လာပြီကျန်တဲ့နေရာရည်ဆိုလို့ရှိရင်လည်းဒီလိုပဲပေါ့နော်အဲထိန်းနိုင်လာတော့ဟိုတော်လိုင်းအားကောင်းလာပြီဆိုတဲ့ဟာကပေါ်လွင်လာပြီပေါ့နော်တော်လိုင်းအားကောင်းလာတာနဲ့အမျှအဲတွားပြီးတော့စဉ်းစားမိရလေပေါ့နော်ဆာကဆာကအဲစစ်တီတီရဲ့အောက်ကနော်ဘာမှမတီးပဲနဲ့အဲထက်ကခိုင်းသမျှလုတ်နေရတဲ့စစ်တီတွေရဲ့ဘွားကိုတဲ့ကျွန်တော်စာလေးတောင်မှဟိုတို့ရဲ့အခြေအနေလေးပေါ့နော်စာလေးရေးလာတာတောင်ရှိစကားစကားစစ်တီတွေလက်ရှိလုတ်နေရတဲ့နော်အလုတ်နဲ့တာဝန်တွေကနောနောအတိုင်းတဲ့အလွန်ပေါ့နော်အတိုင်းတဲ့အလွန်တို့လုံနိုင်တဲ့စွမ်းရည်ထက်ကိုမကပေါ့နော်အဲတို့လုတ်နေရတယ်အဲရတဲ့လာသာနဲ့အခွင့်အရေးရဲ့ပြီးတော့တို့မိသားစုဘဝလုံညုံရေးရဲ့ဟိုတပ်ပြန်ကြည့်တဲ့အခါကျတော့ဝိုင်းစုခိုင်သိမ့်ပေါ့ငါလောက်เสียမရှိဘူးပေါ့နော်ငါလောက်เสียမရှိဘူးပြီးတော့တို့ရဲ့ဘဝရှေးရေးကိုကြည့်တဲ့အခါကျပြန်တော့လေးပြူမရေရာဘူးပေါ့နော်မရေရာဘူးဆိုတဲ့အခြေအနေကိုရောက်နေပြီးတော့ဘတော့ရှီရန်တာဝန်တွေပြီးမလဲပေါ့နော်ချစ်စင်တာဝန်တွေဘတော့ပြီးမလဲငါတို့အိမ်မှာမိသားစုနဲ့အေးအေးချမ်းချမ်းဘရောမှနေရမလဲဆိုတဲ့ဟာကတော့မျိုးကြီးရဲ့အိမ်မြန်ညုံတော်မသိတော့သူပေါ့နော်အိမ်မြန်ညုံတော်မသိတော့သူကိုဖြစ်နေနော်ဒီသူတို့အထက်ကခိုင်းနေစင်နေတဲ့သူတို့ရဲ့အဘတွေရတယ်သူတို့ခေါင်းထဲလုံးဝရောက်မလာနိုင်တဲ့အကြောင်းအရာကတော့ဘတွေရဲ့နောင်တပေါ့နော်ဒီလူတွေကဘရောမှနောင်တရအောင်အကုန်လုံးအောက်ကချစ်တီတွေအကုန်သေးပြီးတော့မှသူတို့ကြံသူတို့တယောက်တည်းကြံလဲပဲသူတို့ကဒီတိုင်းပဲနေမဲ့အခြေအနေမျိုးကြီးပေါ့နော်အောက်ကလူတွေကိုထိုးကျင်းနေတဲ့အချိန်မှာဘရောမသူကနောင်နိုင်ရအောင်ပေါ့စကားစားစစ်တီယူနီဖောင်းဝတ်ပြီးတော့มาတဲ့ပြည်သူလူထုကြားတဲ့သွားမယ်ဆိုလို့ရှိရင်လည်းဒါဟိုတာတီလူရဲ့ပြည်တသားမှာနည်းနည်းအကျက်တည်ရှိမဲ့အနေထားကိုရောက်နေပြီပေါ့နော်ဒီမာလာဟိုဒီတစ္ဆာရှိရှိနဲ့ခြေထားမှာခိုင်းသမျှလိုက်လုံနေတဲ့ကောင်တွေကလည်းဘာနဲ့သွားတူရဲလွှမ်းမိုးရဲတမလွန်သူမြတ်ဆန်းကြီးပေါ့နော်ဒီလိုမျိုးအခြေအနေကိုရောက်နေပြီပြီးတော့အောက်ခြေသူတို့စစ်တီတွေရဲ့မိမတွေဘဝကြတော့လေဟိုတုန်းကကြားဘူးတဲ့ကျွန်တော်ဗရာဆာယီပုံမြင်တက်တောင်ပဲသူတို့ကဆိုးတဲ့အခြေအနေကိုရောက်နေပြီပေါ့နော်နောက်တန်းမှာလည်းကင်းဆောင်ကနော်ခြေတန်းကယောက်ျားကလည်းဘလို့အခြေအနေမှမသိဒီလိုမျိုးတွေဖြစ်ပြီးတော့ဒီဆကားဆကားစစ်တီတွေရဲ့တာသမီတွေဘဝကိုตั้วจี้เปลี่ยนในอาการจ้ะแล้วดิล้วนโมทะชินเนี่ยล้วนโมเนี่ยหัวบ่เนาะโหไอ้อภิเปลี่ยนมาบาไล่มาพวกก็สงสารเยอะล่ะตัวบากูโซดายมั้ยกันเตียเนี่ยส่งไปอ่ะเนาะอภิเปลี่ยนมาบาได้สิจองอีเว้ยชีแดนเปลี่ยนๆวนลาได้ห่านี่โหตรุดิตาตะมี้เนี่ยแหละดิโหลမျိုးดิจုံเนี่ยอ่ะพี่เนาะไอ้ซากาซาโหอุ้ชุบนี่แหละดิมาล่าจ้ะเราเลยสะโกเรก็ซีอยู่ดีโหลเว้ยเนาะไอ้แท้พี่หล่นไล่กันเนี่ยดูဒီသကောတိုင်းမှာဘယ်ဘောင်းပဲပြစ်ကက်ကက်ဘယ်နေရာပဲပြစ်ကက်ကက်ဘယ်သူမှအကန့်မခံဘူးเนาะအဲသူ့ကိုအကန့်ထုတ်တဲ့အခြေအနေကိုရောက်နေပြီပေါ့เนาะအဲဘလို့ပဲတွေးဒီမာလာနဲ့အပေါင်းပါတိုက်ကတော့ဟောအဲရောက်တဲ့နေရာကနေပေါ့တိန်းနံရဲ့အမိနဲ့ရွာဦးသာလွမ်းညပြီတော့ဆိုတဲ့အခြေအနေကိုသူတို့ရောက်နေပြီပေါ့เนาะအဲအဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြောရရင်ဒါအဓိကက
ဘာလို့ကျွန်တော်ရှေ့တုန်းကဟိုဟာလေးရှိတာပေါ့နော်အဲလှံကိုတို့ထားအဲဓာတ်ကိုတို့ငင်အဲတို့ဝင်တို့ထွက်နော်တို့တက်တို့ခွာစစ်ပညာကိုကြည်စွာတက်မြောက်ကျွမ်းကျင်လေပြည်သူနှလုံးမသိညုံတော့ပြည်သူခွန်အားမကိုးစားတော့ဓာတ်သွားကျိုးခွေလှံသွားခွေရန်ဆိုတဲ့အားလို့ပေါ့နော်အဓိကပြည်သူရဲ့ဆန္ဒကိုဆန့်ကျင်တာပေါ့နော်ဆန့်ကျင်တာမရောက်နိုင်မဲပေးဖို့သွားတော့ကအတူပြောခဲ့တဲ့ဇာတ်ကားရှိတယ်ဒါပြည်သူကြွေးချယ်တင်မြောက်တဲ့အစိုးရကျွန်တော်ကဘလို့မှကန့်ကွက်စရာအကြောင်းမရှိဘူးပေါ့နော်ဒါပြည်သူရဲ့ဆန္ဒပဲဆိုဒီနေ့ဒီချိန်မှာလည်းဒါပြည်သူရဲ့ဆန္ဒကဘာဖြစ်နေပြီလဲလို့ဆိုတဲ့ဟာသူအဲမြင်သိပြီပေါ့နော်အဲဒီလိုမဟုတ်ဘဲနဲ့ဒီတိုင်းပဲဖြစ်ရှင်ရဖြစ်ဖြစ်တော့ကွာသူရှေ့ဆက်ပြီးတော့တိုးနေရရင်တော့တော်လန်ရေးမအောင်လဲပဲဒီစကားကနောက်တဲ့10နှစ်အနည်း20အနည်း30ပြည်သူရင်နဲ့ရောက်အောင်ဘလို့မှသွားလို့မရတော့ဟမ်ပြည်သူကဘလို့မှကိုကြည်ပြူမှာမဟုတ်တော့ဟုတ်ရယူနီဖောင်းဝစ်လာတာမပြောနဲ့ဟိုလိုင်းငါးစင်းတောင်မှပဲတိတ္တာမှာကိုပိုင်မှန်အဆင့်အမီတွေရေးထားတဲ့ဟာတောင်မှပဲဖျက်ပြီးတော့မှနော်ဒီတိတ္တာကိုအကားပေါ်တင်ပြီးတော့မှလက်ရှိအခြေအနေတောင်အဲ့လိုစီးနေရတာပေါ့နော်စီးနေရတဲ့အခြေအနေဆိုတော့နောက်ဒီတိုင်းပဲဆက်သွားနေမယ်ဆိုလို့ရှိရင်ယူနီဖောင်းအစိမ့်မြင်တာနဲ့ကိုဟာပြည်သူကတွေ့ရတဲ့ညိုင်းဒါမဆိုင်ရရလက်နဲ့အဆုံးစီရင်ပေးမဲ့အခြေအနေအထိရောက်နေပြီပေါ့နော်